အေး ဖလက်တိုင်းလေးလေးလာမှာဆိုတော့လीကျွန်တော်ကောင်မလေးကိုဘယ်ဘလိုင်းမောက်လက်ဆောင်ပေးကောင်းလဲ ဟာဝိုင်းကောင်မလေးရှိလို့လား ရှိတာဗောမက်ယူရတယ်အများကြီးပဲ အများကြီးပါဘယ်နဲ့တယောက်တော့မှာဆိုတော့ခိုင်ကလိုက်ပြမယ်မင်းနေဒီကောင်လေးဒီ baby ဆိုလဲရတယ်ကွာဒါလေးဆိုလဲညကောင်မလေးအရန်ချစ်တဲ့ပုံနဲ့ဒီလိုအသေးလေးတွေပါဒီလိုအသေးလေးတွေပါတာလေးကိုပေးသူဆိုရင်ရုပ်လေးမှာအသေးလေးပါတော့ အဲ့ဒီကောင်လေးလေ အသေးနှလုံးကြီးနဲ့ချစ်တာပါနော် Oh my god ပြီးရင်နောက်တစ်ခုအနေနဲ့အားကြတော့ဒီမှာကပ်ပေါ်ပလိုင်းပေါက်ရှင်မိတူတူဟုလာလာဒါဒီလိုတော့ဒီလိုမကြီးအတွဲလေးတွေဒါလေးဆိုကောင်းမလေးဒါလေးဆိုကောင်းလေးဒါလေးဆိုကောင်းမလေးကောင်းတယ်အဲ့လိုအတွဲလေးတွေကြာမလားတော့ကန်နေပဲပေါ့နော်ရွေးကြည့်ရအရန်ကန်ဆက်တဲ့ရောလေးဆိုရင်တော့ဒီအတွဲလိုက်လေးကြာမှာ ဟုတ် နင် rich ယူမလားဒါလည်းအတွဲပလိုင်းပေါက်လေးနော်အရန်လူကြိုက်များတာ အဲ့ဒီနော် အဲ့ဒါပဲနောက်တစ်ခုရှိတယ်ခဏလေးရှိတယ်အသေးပုံလေးနဲ့ဒီမှာဒါလေးဆိုလဲ cupid တေးလေးမှကျက်တယ်ဆိုဒီမှာ cupid vanilla ဒီ baby 3လေးလည်းရှိသူဆိုတေးလေးနဲ့ကွာအသေးလေးကင်တာဟုတ်မိတဲ့ကောင်ကချစ်တယ်ဗောကောင်မလေးပဲ အဲ့ဆိုရင် ဒီတော့ကိုနင်းဒီတုံးကိုလည်းနေရွေးကွာငါအာမခံတဲ့ကောင်မလေးနဲ့ကိုလုံးဝတွေ့သွားနေရမယ် တယောက်တည်းကြည့်လို့မရဘူးတော့တဲ့အများကြီးရှိတယ်ငါမပေါဘူးအမကံဟိုပါ အဲ့ဒီဒီကောင်လေးပဲယူလိုက်တော့မယ်ကပ်ပဲနော် ဒါလေးပဲယူလာကပ်ပဲโอเค ယူလိုက်တော့မယ်ကောင်လေးကပ်ပဲယူလိုက်ပါမယ်